တကယ်တည်းနဲ့ online မှာစကားပြောရချက်ပြင်မာတွေ့ရတာပြပြောဖို့ကောင်းနေ Google Mesh Fresh အသစ်နဲ့ဆိုအမြဲစင်နေလေပေါ့သူနဲ့ပြင်မာတွေ့ရတာပြောဖို့ကောင်းဆုံးပဲကျေးဇူးပဲ Google Mesh Fresh ကြီးလက်စနဲ့ Google နဲ့တော့အချိန်နဲ့ရောက်ကြည့်မှုပြည့်ပဲနီးရှားနိုင်ငံဘာတန်မြို့မှာကျင်းပခဲ့တဲ့53ချိန်မြောက် Asian Pavilion Physics Sports Championship 2019မှာတွားရောက်ရှင်ပြိုင်ခဲ့တဲ့မြန်မာကစားသမားတွေဟာအော်တိုဘာလ3ရက်နေ့မှာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာခဲ့ပါပြီ။မြန်မာကိုယ်စားပြုပြိုင်ပွဲဝင်တွေအနေနဲ့ Men's Bodybuilding, Women's Junior Model Physique, Women's Fitness Physique, Women's Junior Fitness Physique နဲ့ Men Women Mixed Couple စတဲ့အမျိုးအစားတွေမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးအမျိုးသမီးပြိုင်ပွဲဝင်တွေကအဓိကရွှေတစိမ့်စု2စုအပါအဝင်ငွေတစိမ့်နဲ့ကြေးတစိမ့်တွေကိုအသီးသီးစကူးလာနိုင်ခဲ့ပါတယ်။ရင်းနှီးအောင်မော်ဒယ်ဖစ်စစ်တခုပဲပြိုင်နေ။အခုနောက်ပိုင်းကျတော့ကျမတို့ကဒီတခုတည်းနဲ့နေကျွန်တော်တို့မိန်းကလေးတွေရဲ့အခွင့်အရေးနည်းနေ။ဒီအခွင့်အရေးပို့ရအောင်ကျွန်တော်တို့အခုဆိုတင်ပေးတယ်။တင်ပေးပြိုင်ပွဲတွေလုပ်ပေးတယ်။ဘာပြိုင်ပွဲလဲဆိုတော့ fitness physics ဆိုတဲ့ဟာလေးကျွန်တော်တို့လုပ်ပေးတယ်။နောက်တစ်ခါ athletic physics ဆိုတာကျွန်တော်တို့လုပ်ပေးတယ်။နောက် miss ပဲ mix ပဲနောက်ကပ်ပွဲပေါ့ယောက်ျားလေးမိန်းကလေးကျွန်တော်တို့ကျွန်တော်တို့ချက်ပြီးလုပ်ပေးတယ်။ဘာလို့လုပ်ပေးရလဲဆိုတော့ကျွန်တော်တို့တစ်ခါသွားလဲ model physics ပြန်လာတစ်ခါသွားလဲ model physics ပြန်လာဆိုတာမျိုးမဖြစ်အောင်ဒီကမ်းလာအောင်ဆိုပို့ပြီးတိုးတက်အောင်ပို့ပြီးပြန်ပွားလာအောင်အမေအများကြီးကိုကျမတို့ကမြန်မာနိုင်ငံမှာလည်းအခုထိချပြီးလုပ်ပေးနေတော့နိုင်ငံကတော့ပြန်နေတယ်ဆိုတော့စူးစမ်းပြီးအဲ့ဒါတော့ပြန်တယ်အဲ့တော့တချို့တစ်ခါတည်းချလို့ရှိရင်ဒီမြန်မာနိုင်ငံကလူပြန်တယ်ဟိုရှေးဥဆွဲမပြင်ကြဘူး body building ကလွယ်တော့မလုပ်ချင်ဘူးဒါပေမဲ့ကျမတို့ကိုယ်ဘက်မှာ body building ကလွယ်ကျမတို့ရနိုင်လို့ဆိုရင်အများကြီးရှိတယ်အခုဆိုကျမတို့သွားခဲ့တဲ့အချိန်မှာ main လေး၃ယောက်ကမတင်ပါဘဲနဲ့စုအကုန်ယူလာခဲ့ရခဲ့တယ်ဗျာတို့ပြန်သမျှတက်နောက်တစ်ခုကကျမတို့ဒီတစ်ခါကနည်းနည်းနဲ့ကြဲကြဲဝိုင်းပါတော့။အင်ဒိုနီးရှားနိုင်ငံကအိရှင်အဖြစ်လက်ခံကျင်းပခဲ့တဲ့ဒီပွဲမှာနိုင်ငံပေါင်း25နိုင်ငံကပြိုင်ပွဲဝင်ကစားသမား300ကျော်ပါဝင်ရှင်ပြိုင်ခဲ့ကြပြီးမြန်မာနိုင်ငံအနေနဲ့ပြိုင်ပွဲဝင်အမျိုးသား2ယောက်အမျိုးသမီး3ယောက်ဝင်ပြိုင်ခဲ့ကြတာဖြစ်ပါတယ်။ကျမဆိုရတော့ fitness physics အကစားမှာကျမဆရာရှိခဲ့ပါတယ်22နှစ်မြောက် model physics တိုင်ပွဲမှာကျတော့ဒုတိယဆရာရှိခဲ့ပါတယ်ဟို22နှစ်အထက်ဟိုမှာကျတော့ဒီ4ယောက်မြောက်ပဲဝင်ခဲ့ပါတယ်ရှင်ချက်တော်ကြီးဝင်ရတဲ့ဘောရန်ဘယ်အောင်ပြီးစိုက်ပါတယ်မြို့ဒီတောင်အင်ဂျီလေးနဲ့ light လို့ပြော light လို့လည်းထင်တယ်ပြီးတော့ဒီလိုမျိုးပုံစံမျိုး design ရေးတင်နေလဲ design ရေးကြလဲစမ်းနေဆိုတော့အဲ့ဒီဥစ္စာလေးနဲ့ပဲလုပ်ဖြစ်လာပါဟိုအဲ့ဒီတော့လဲတိုင်ဝမ်မှာကောင်းဆုံးလုပ်နိုင်ခဲ့ပါတယ်ရှင်ညာရီရတော့စေတန်းစေတန်းတော့ဖြစ်ပါတယ်ဒီချက်မကလည်းအခက်အခဲကိုဆက်ပြီးလုပ်ကောင်းမှာပါအခက်အခဲကိုအရေးချပါတယ်ဒီကျမကအကစားနဲ့ဒီနိုင်ကိုတွဲဖက်ပြီးတော့သူလောက်ဆောင်လာမယ်လို့ပြောချင်ပါတယ်